ในมันสัญญาที่เป็นยาเป็นมุมศีราจามาขึ้นยืนดันหนุนยามมุมศีราเมื่อตมีเรียบอาจารย์พามุเรียพิจารณาสุเรชัดเจียตะคุณเนตคุณสันเรนีเรลุลีลาดุสิทาวาเรที่ลีลาท้าจัดดูเพียงกุญแจมีสุเรตุติดนาสาเรนิชมาพบยาทาราบาที่เดินโกเดินเอาเคสุจิกาเวสเปียเปียต่อมาบ้าเช่น ညီမနိုင်ငံအနေထားအရာတစ်ခုနဲ့တစ်ခုဆက်နွယ်နေတဲ့ဈာမတန်းသူမညီများမှုလိမ့်မိုင်းဆိုင်ရာနဲ့အကျန်းဖတ်မှုတွေရဲ့ခွင့်ဆက်ကိုဖြတ်ဖို့အတွက်ဖြတ်ရန်ခွင့်ဆက်များဆိုတဲ့သူတေသနာစာရန်အနေချုပ်ကိုအတိပေးထုတ်ပြန်လိုက်ပါတယ်။ညစ်ဘွားကျမ်းပါလေ။ကျမ်းမတန်းသူညီများမှုရဲ့အကျန်းဖတ်ဆိုတဲ့ အခုလိုအကြောင်းအရာတုံးခုဆက်ဆက်မှုကအမျိုးသမီးတွေပေါ်အကျိုးသက်ရောက်မှုရှိနေတဲ့အတွက်ဒီသူတေသနာစာတမ်းကိုပြုစုရတာဖြစ်တယ်လို့စာတမ်းပြုစုရမှာပါဝင်သူအခရာမျိုးသမီးအဖွဲ့ကမှတ်ထားတာကပြောပါတယ်။ဘယ်2003နှစ်လောက်ထဲကအမအရောကဒီသူတေသနာကိုလှုပ်ချင်တာပေါ့နော်။အဲ့ဒါနဲ့အမအရောအများကြီးဝမ်မန်ဂရုပ်တွေအများကြီးလှုပ်ရင်းလှုပ်ရင်းလှုပ်ရင်းနဲ့ပို့ပြီးတင်တင်လာတဲ့ဒီလိမ့်မ
ဒီမှာဒီအမှုတွေကိုတွန်းပို့နေတယ်အပြင်အဲ့ဒီအကျိုးဆက်ရအော်မတရားမှုဒီအနိုင်ကျင့်မှုအိမ်ရင်းအကျန်းဖတ်မှုမတရားမှုတွေဖြစ်နေတာဟိုကြိုးကြောင်းစီတုံးနေရဲ့ဆိုတော့ဟိုအမားတို့တွေ့ခဲ့ရတယ်အဲ့ဒါကြောင့်ဒီနှစ်ပြီးခဲ့တဲ့နှစ်ထဲကနေစပြီးတော့အမားတို့ခရရနေနဲ့ဦးဆောင်ပြီးတော့ဒီအဖွဲ့နှစ်ဖွဲ့နဲ့ပေါ့နော်အမားတို့ဒီဟာကိုလှုပ်ဖြတ်တာဖြစ်တာ တုတ်တဲ့တနာစာရန်ကိုရန်ကုန်တောင်ငူနဲ့မကွေးမြို့တွေကိုတွားရောက်လေ့လာပြုစုခဲ့တာဖြစ်ပြီးတုတ်တဲ့တနာပြုလုပ်သူတွေကိုလည်းကြားမှဖြစ်တည်မှုအပေါ်အခြေခံပြီးဖြစ်ပေါ်လာတဲ့အကြမ်းဖက်မှုဆိုင်ရာတင်နန်းတွေကိုပို့ချခဲ့တယ်လို့သိရပါဗျ။တင်နန်းမှာလာတက်တဲ့အချိန်မှာသူတို့ကစစကြီးမှမတိတာတွေရှိတယ်သူတို့ရဲ့အတွေးခေါ်တွေအယူဆတွေပေါ့နော်အခြေအနေပုံမှန်တွေကျွန်တော်တို့ကစမ်းစစ်
ကျွန်တော်ကိုနိုင်ကိုနိုင်ကဒီမိဘတွေရဲ့ဆုံးမသွန်သွင်းမှုရှေ့ရပေါ့နော်ဖိုးဖိုးဘွားရဲ့ဆုံးမသွန်သွင်းမှုတွေလည်းကြီးပြင်းလာတဲ့အခါကျတော့ကျွန်တော်တို့လည်းဒီခါလေးကြလို့ရှိလို့ရှိရင်သိထားတဲ့အသည့်တွေမှားယွင်းတဲ့ခြေနေတွေရှိနေတယ်ဒါတွေကပဲကျွန်တော်တို့ဆွဲထားနေတယ်ဆိုတဲ့ဟာကိုတင်းနှင်းကလူတွေရဲ့သူတို့ရဲ့ဓာတ်ရိုက်ပြောတဲ့စကားတွေချမ်းတယ်အဲ့ဒါကကျတော့အင်မတန်ကောင်းတဲ့အချက်လက်ပါဒါအပြင်အမျိုးသမီးတွေပေါ်ကြမ်းဖက်မှုနဲ့ကြားမမညီမျှမှုတွေကိုလျှော့ချနိုင်မှုအတွက်ပြည့်ပြည့်စုံသောလိမ္မိုင်းဆိုင်ရာပညာပေးခြင်းအမျိုးသမီးတွေရဲ့ယာတီသွေးအကြောင်းအကြမ်းမဖက်သောပြောဆိုဆက်ဆံခြင်းနဲ့မျိုးဆက်ပွားကြမ်းမာရေးစတဲ့ခေါင်းစဉ်တွေအလိုက်ပညာပေးမှုတွေကိုကျောင်းတွေမှာအသက်အရွယ်လိုက်ပို့ချတင်ကြားပေးတင်တယ်လို့လည်းသုတေသနစာတမ်းမှာအကြံပြုထားပါတယ်။ဒီစာတမ်းကိုအခေယအမျိုးသမီးအဖွဲ့၊ကရင်အမျိုးသမီးဖွံ့ဖြိုးတိုးတက်ရေးအဖွဲ့နဲ့မြန်မာ Positive Women Network တို့ကပူးပေါင်းပြုစုထားတာဖြစ်ပြီးအောက်တိုဘာလ28ရက်နေ့ကစတင်မိတ်ဆက်လိုက်တာဖြစ်ပါတယ်။